lo na ma pa ne ko sit de na jin sa chi kwe la ta ta ne pi sa na yan ni chi pi chain de ye hnit de pyaung mu kwe la de saka ri mi ye de na ni haung hnit tat de pi che ko pon ni che kong ti ge ko chi ko yo da sa tan mu tha la pi ma ti ge tu hma ko ko hma lo saka de tan pi pyo twa ko ti ni mo ni a mi de me ba yes sir mi de me ba yes sir ရှာသူတက်တက်ရှင်ပြဝင်ပေးနိုင်အောင်မုံးလို့သူရက်ဆက်တွေ့စားကရဲ့ညွှန်ချစ်ပြီးယူရမှတဲ့ကျွင်နှင်ပြီးယုံခဲ့တဲ့ညလေးရဲ့ပုံပေးတဲ့ဘွားလေးရဲ့ခုတော့လည်းမှုတော့ပဲမှတ်မဲ့ရဖြစ်နေတေချောင်းရဲ့ရိတ်ဟောင်းရဲ့သူစွန့်ခွာပြေးထွက်သူ့မအားကိုကိုမှားလို့စကားတက်တိုင်ပြောထွက်ကိုပြည်ကြီးငုံမိအောင်မင်းတမင်ပဲရက်ဆက်မင်းတမင်ပဲရက်ဆက် ပြောခဲ့ကိုတည်ပြီးငုံမိအောင်မင်းတမင်ပဲရက်ဆက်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